2023ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာကြာရောက်မယ်86နှစ်မြောက်ပြည်ထောင်စုနေ့ကိုကြိုဆိုကုန်ပြုသောအားဖြင့်တမဝါရမနှင့်ကျစ်လက်ဖွံ့ဖြိုးရေးဝန်ကြီးဌာနခရင်ပြည်နယ်ကျစ်လက်လန်းဖွံ့ဖြိုးရေးဦးစီးဌာနမှပြည်နယ်ငွေလုံးငွေရင်းခွင့်ပြုရန်ပုံငွေဖြင့်ဝေပုံမြကော်မတီမှတာဝန်ယူဆောင်ရွက်ရလျက်ရှိတဲ့တာယာကုန်းရေကျော်ခွေးလေးဖော်နတ်ကျွန်းလန်းကွန်ကရစ်လမ်းသွင်းဖွင့်ပွဲအခမ်းအနားကိုယမနေ့တနက်၈နာရီခန့်ကအဆိုပါလမ်းမုတ်ဦးတီနေရာ၌ကျင်းပပြုလုပ်ခဲ့ပါသည်လမ်းဖွင့်ပွဲမှာပြည်내ဝင်ကြီးချုပ်ဦးစောမြင့်ဦးကမြပြနေ့ကျေးလက်ဖွင့်ပြိုးမှုကွာဟချက်ကျင်းမြောင်းစေရန်ကျေးလက်ဒေသဖွံ့ဖြိုးရေးတိုးတက်ရေးလုပ်ငန်းများကိုပတ်ပေါင်းစုံမှအချိန်ဟုန်ဖြင့်ဆောင်ရွက်လျက်ရှိရာရာသီမရွေးသွားလာနိုင်တဲ့ကျေးလက်လမ်းများကိုနှစ်စဉ်အဆင့်မြင့်တင်ဆောင်ရွက်ပေးလျက်ရှိကြောင်းကျေးလက်လမ်းတံတားများဖွံ့ဖြိုးတိုးတက်လာသည့်နှင့်အမျှပြည်သူများ၏ပညာရေးကျန်းမာရေးစီးပွားရေးကိစ္စရပ်များအတွက်ကျေးလက်လမ်းကွန်ရက်များကိုအသုံးပြု၍အမြန်ဆုံးဆက်သွယ်သွားလာနိုင်ကလူမှုစီးပွားပေါ်ဝါများဖွံ့ဖြိုးတိုးတက်စေမှာဖြစ်ကြောင်းကရင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်အခြေခံအဆောက်အဦဖြစ်တဲ့လမ်းတံတားများကိုဝိုင်းဝန်းထိန်းသိမ်းပူးပေါင်းဆောင်ရွက်ပေးကြစီလိုကြောင်းပြောကြားခဲ့ပါသည်အဒီနောကရင်ပြည်နယ်ကျစ်လက်လန်းဖွံ့ဖြိုးရေးဦးစီးဌာနညွှန်ကြားရေးမှူးမျိုးပြဦးစောကျော်ဝင်းကလက်နေပတ်သက်၍ရှင်းလင်းတင်ပြပြီးကျစ်လက်နေပြည်သူတအူးကကျေးဇူးတင်စကားပြန်လည်ပြောကြားကပြည်နယ်ညွှန်ကြားရေးမှူးကလမ်းဖွင့်ပွဲအထိန်းအမှတ်လက်ဆောင်အမှတ်တရလက်ဆောင်များကိုလက်ရောက်ပေးအပ်ခဲ့ပါတယ်အဒီနောပြည်နယ်ဝန်ကြီးချုပ်ဦးစောမြင့်ဦးပြည်နယ်တရားတော်တရားသူကြီးချုပ်ဒေါက်ခင်ဆွေထွန်းပြည်နယ်အစိုးရဖွဲ့ဝင်များကတာယာကုန်းရေကျော်ခွေးလေးဖော်နတ်ကျွန်းလန်းကွန်ကရစ်လမ်းသစ်အားဖဲချိုးဖြတ်ဖွင့်လင့်ပေးကြပြီးလမ်းအားကြီးချူစစ်ဆေးခဲ့ကြရာလမ်းဖွင့်ပွဲသို့တက်ရောက်လာသောဒေသခံတိုင်းရင်းသားပြည်သူများအားရင်းရင်းနှီးနှီးတွဲဆုံနှုတ်ဆက်၍ယဉ်ကျေးမှုအဖွဲ့များအားဂုဏ်ပြုဆုမွေးများပေးအပ်ချီးမြှင့်ခဲ့ကြောင်းသိရှိရပါသည်ဒီသတင်းကိုခရိုင်ပြည်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါသည်